အားလုံးပဲမင်္ဂလာခင်ဗျာကျွန်တော်ထလင်းဘလော့ကနေပြန်နေကြည့်လိုက်ပါတယ်ဒီနေ့မှာတော့ကျွန်တော်ပြပြပေးသွားမယ့်အကြောင်းလေးကတော့ကျွန်တော်တို့တွေ gain ဆော့ပြီး business ရှာချင်နေတဲ့သူတွေအတွက် JV ရထုတ်တဲ့ gain လေးတစ်ခုကြောင့်ကိုပြောပြပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့ပထမဆုံးပြန်သွားမယ်ဆိုရင်ကျွန်တော်တို့ Play Store ကိုသွားပါမယ် Play Store ကိုသွားပြီးဒီနေရာမှာကျွန်တော်တို့ကခုကျွန်တော်ပြထားတယ်လို့ကျွန်တော်တို့က manually ဆိုပြီးကျွန်တော်ရိုက်လိုက်ပါတော့တွင်ပြီးကျွန်တော်ရိုက်ချလိုက်ပါရိုက်ချလို့ရှိရင်ကျွန်တော်တို့ကဒီကောင်လေးပေါ့နော်ဒီဒါကကျွန်တော်တို့က JV shop တော့နောက်တစ်ခါကျွန်တော်တို့ဒီမှာ make retweet ဒီကောင်လေးပေါ့နော်ကျွန်တော်ဒါဆိုရင်အပေါ်က KB short ဆိုတဲ့ video ကိုကျွန်တော်တို့ဒေါင်းမှာပေါ့နော်ဒါကကျွန်တော်ဒေါင်းပြဖြစ်တဲ့အတွက်ကျွန်တော် open ကိုတက်နေမယ်ពេលကျွန်တော်တို့ဒါ account ဖွင့်တာကတော့ကျွန်တော်တို့ KB short နေကြလို့ဆိုတော့ကျွန်တော် theory ပြောရမလို့ပေါ့နော်ကျွန်တော်ကတော့ account ဖွင့်နေတာဖြစ်တဲ့အတွက်ဒါကျွန်တော် account တွေကိုကျွန်တော်တန်းပြီးရောက်သွားတာဖြစ်ပါတယ်ပြီးဒါဆိုရင်ကျွန်တော်တို့ဘယ်လိုမျိုး short ရမလဲဆိုတာလေးကိုကျွန်တော်ဆက်ပြီးတော့ပြပြပေးသွားပါမယ်ကျွန်တော်ကဒီကောင်ကြတော့ဗာလဲဆိုရင် TikTok ဗီဒီယိုလေးကြီးပြီးတော့ကျွန်တော်တို့ပတ်စံရှာတာဖြစ်ပါတယ်ကိုက TikTok ဗီဒီယိုလေး TikTok ကိုသုံးရတယ်ကျွန်တော်စိတ်ဝင်စားတယ်ဆိုရင်ကျွန်တော်တို့ကဒီကောင်လေးနဲ့ပြောင်းပြီးသုံးကြည့်ဖို့ကျွန်တော်တို့အကြံပေးရပါတော့။ဒါဆိုရင်ကျွန်တော်တို့ကဒီကောင်ကြတော့ကိုကလည်းပတ်စံပြန်ရတယ်ပေါ့နော်။အဲ့အတွက်ကြောင့်မလို့ဒီကိုကခုနလိုမျိုး TikTok ကြည့်ရတာဝါသနာပါတယ်ဆိုရင်ကျွန်တော်တို့ကဒီ game လေးကိုစမ်းဆော့ကြည့်ဖို့တော့ကျွန်တော်အကြံပေးပါတယ်။ပြီးဒါဆိုရင်ကျွန်တော်တို့ကဒီအလဲကောင်ဒီ play button လေးကိုကျွန်တော်နှိပ်โอเคကျွန်တော်တို့ဘယ်လိုမျိုးလုပ်ရင်ဒီမှာဆိုရင်ကျွန်တော်တို့ဒါကကျွန်တော်တို့ coin ပေါ့နော်ဒီအပေါ်ကနေပြတာကျွန်တော်0.0ပဲကျွန်တော်ဒီကျွန်တော်တို့ရတဲ့ coin ကိုတော့ dollar နဲ့ပြတာပေးတာပေါ့နော်ဒါလို့ကဒါ TV ဆိုတဲ့လူတွေကျွန်တော်TV ပါပေါ့နော်ဘေးမှာ percentage တွေပြထားတယ် percentage တွေကကျွန်တော်တို့ပတ်စံထုတ်လို့ရမယ် percentage တွေပြပြပေါ့နော်တော့5% နဲ့ချင်းလို့ပြောတယ်ကျွန်တော်ကထုတ်လို့မရဘူးတရားရကန်လို့ပြပါကျွန်တော်တို့ကပတ်စထုတ်လို့ရပြီပေါ့နော်ဟုတ်ဒါဆိုရင်ကျွန်တော်တို့ကဘယ်လိုလုပ်ရင်ကျွန်တော်တို့ဒီ coin တွေတိုးလာမယ်ဆိုတာကိုကျွန်တော်ပြန်ပြောပြပါပါမယ်ပထမဆုံးကျွန်တော်တို့က coin တိုးမဲ့လမ်းကပါလေဒီဗီဒီယိုလေးတွေကိုကြည့်ပေးရပါတော့။ဘယ်လိုကြည့်ပြလဲဗီဒီယိုလေးကြည့်ပြီးဗီဒီယိုကိုကျွန်တော်တို့ live ရေးမယ် live ရေးလို့ရှိရင်ကျွန်တော်တို့ပါရမယ်ဆိုရင် coin ရအောင်ပေါ့နော်။ပြီးဒါဆိုရင်ကျွန်တော်တို့စပြီးဆန်းကြည့်မယ်ပေါ့နော်။ပြီးဒါဆိုရင်ကျွန်တော် live Hello. Wants to make money? Yes. Give me your phone and download Swapboard. Sign in to claim your. ဂျပန်လေးလာဖြစ်ပါတယ်။ပြီးဒါဆိုရင်ကျွန်တော်တို့ဒီ coin များများရတဲ့ဟိုတာပဲကောင်းလဲဆိုတော့ကျွန်တော်ဆက်ပြီးပြောပြပေးသွားပါမယ်နော်။လူမျိုးကျွန်တော်ကြောင်းညာကြီးကြည့်ရနေပြီးတော့လဲ coin လေးအများကြီးရပါတယ်။ပြောတယ်လို့ပေါ့နော်။ပြီးဒါဆိုရင်ကျွန်တော်တို့ကခုနကမျိုး gain ကိုဗီဒီယိုတွေကိုခုနက line နဲ့လုပ်ခဲ့တဲ့ဗီဒီယိုတွေလိုပုံစံမျိုးလေးကျွန်တော်ဆွဲပြီးတော့တခုပြီးတခုကြည့်သွားမယ်ဆိုရင်လည်းသူကဘာလဲဆိုရင် coin ရ50ဒါကြောင့်တက်နေမှာဖြစ်ပါတယ်ဗီဒီယိုတစ်ပုတ်တစ်ပုတ်ကိုသူက coin 50နှုန်းနဲ့သူကပေးထားပါတော့နော်ခေတာဆိုရင်ဒီမှာကျွန်တော်အခုဆိုရင်ကျွန်တော်ဗီဒီယိုတွေမကြည့်ဘဲနဲ့ပေါ့နော်ကျွန်တော်အပေါ်ဆွဲသွားတာ coin ရတော်သူကျွန်တော်တို့တက်နေရပေါ့နော် coin 50တက်လာမှာပေါ့နော် Hello. Wants to make money? Yes. Give me your phone and download Swapboard. Sign in to claim your $100. Easy. Okay နောက်တစ်ခုကျွန်တော်တို့ coin များရမယ်ဟုတ်တာဘာလဲဆိုရင် okay ကျွန်တော်ပြပြသွားမှာနော်ကျွန်တော်တို့ခုနကကျွန်တော်မှာ 5% ပဲရှိအခုဆိုရင်ဒီမှာဆိုရင် 11% ပေါ့နော် 11% ရောက်သွားပြီနောက်တစ်ခု coin များရတဲ့ကောင်ဘယ်ရလဲဆိုရင်ဒီ pay ရ robot ဆိုတဲ့ကောင်လေးဖြစ်ကျွန်တော်ကဒီလိုမျိုးဆိုရင်တိကျဒီကြောက်အောင်တိကျပါတယ်ဘာဖြစ်လဲဆိုရင်ဒီမှာဒီနေရာကတော့coin တွေကအများကြီးရတာပေါ့နော်အဲ့လို VPN ဖွင့်ပြီးမသုံးလို့ရှိရင်ကျွန်တော်တို့က coin ရနည်းနည်းလေးပဲရရပါတော့ဒါမဲ့ကျွန်တော်တို့ gain စဆော့ခြင်းမှန်တော့သူကဒီကျွန်တော်တို့ပေါ့နော် VPN သုံးမသုံးသူကတော့ coin နေဒီပေါ်မှာကျွန်တော်ဖြစ်သွားတယ်ပေါ့နော် So it's longer than
ကျွန်တော်တို့ဗီဒီယိုကြည့်လို့ထားတယ်ကျွန်တော်ပုံမှန်ပဲပေါ့နော်ပုံမှန်တော့ coin တို့နောက်ခဏကြောင်ညာကြည့်တဲ့ကောင်ရဲ့ coin ရဲ့ကျွန်တော်တက်မလာသေးဘူးပေါ့နော်ဒီကဆိုရင်ကျွန်တော်ပြင်မတော့မယ်ပြင်မတော့မယ်ကျွန်တော်ဒီလိုက်တာကျွန်တော်တို့က coin 1400အောင်ရလာပြီဒါလို့ပြင်သုံးပြီးကျွန်တော်တို့လုပ်မယ်ဆိုတော့ကျွန်တော် coin ကတစ်ချက်ပို့များတယ်ပေါ့နော်ဒါပဲဆိုရဒီကေဒီမျိုးချိန်တွေကိုစောပါဝါနော် VPN အကြောင်းကိုကောင်းကောင်းသိဖို့လိုရပေါ့နော်ဒီကောင်ကဘာလဲဆိုရင်နောက်တစ်ခုကျွန်တော် TikTok account နဲ့ကျွန်တော်ဒီလာကြည့်ရတယ်ကျွန်တော်ဖိုင်ရပါတယ်ဒီအောက်မှာကျွန်တော်တို့က profile ပုံစံမျိုးလေးပေါ့နော်အဲ့ဒါတွေကိုကျွန်တော်အရင်သွားမယ်သွားပြီးလို့ရှိရင်ကျွန်တော်တို့က okay ကျွန်တော်တို့မှာဒီမှာinterest ဆိုတာလေးရွှေပေါ့နော်ဒီအလဲကောင်ပါပေါ့နော်ကျွန်တော် following ရဲ့ page ကနေရာလေးပေါ့နော်အဲ့နဲ့လေးရှိတယ်ဆိုရင်ဒီမှာ pay with TikTok account ဆိုပြီးတော့ကျွန်တော်တို့ပါတယ်ပေါ့နော်ဒီမှာပေါ့နော်ဒီနေရာမှာခုနကကိုကြီးရဲ့ကျွန်တော်တို့က TikTok user name ကိုဒီနေရာမှာထည့်ပေးရမှာဖြစ်ပါတယ် TikTok user name ကိုထည့်ပေးလိုက်လို့ရှိရင်ဒါကျွန်တော်တို့ TikTok account နဲ့သူကချိန်သွားမှာဖြစ်ပါတယ်အဲကျွန်တော်ကတော့ချိန်မထားဘူးပေါ့နော်โอเคဒါဆိုရင်ကျွန်တော်တို့ကဒီ account စဖွင့်တဲ့ချိန်မှာတော့ကျွန်တော်ဒီလိုမျိုးလေးပါပေါ့နော်ဒါရွှေလေးရထောက်တာလေးကျွန်တော်ကကျတော့ကောင်းပြီးသားဖြစ်တဲ့ဒါမှမပြောခဲ့ရပါဘောနော်ဒီဒါဆိုရင်ကျွန်တော်တို့ပတ်စံထုတ်တဲ့ချိန်ကြလို့ရှိရင်ကျွန်တော်တို့ကဘယ်လိုမျိုးထုတ်ရမလဲဆိုတာလေးကိုကျွန်တော်ဆက်ပြီးပြောပြပေးသွားမှာဖြစ်ပါတယ်ပတ်စံထုတ်တဲ့ပုံစံတော့ကျွန်တော်တို့ဒါ KB ဆော့တဲ့လူတွေကတော့ကျွန်တော်ထူထူပြောရမလို့ပေါ့နော် KB ကို comment ဆော့တဲ့လူတွေကတော့ကျွန်တော်တို့ 1 plus 1 2 3 plus 3 6 okay I'll track to says I'm 30 နောက်မှ level ပါဆင်ဖြစ်တော့တဲ့ဒါထုတ်လို့တော့မရသေးဘူးပေါ့နော်ဒါပေမဲ့နောက်ထုတ်ဖို့ထုံးနည်းကိုပြပေးထားခဲ့ပါမယ်ပတ်သက်ထုတ်ဖို့ဆိုရင်ကျွန်တော်တို့ဒီမှာကျွန်တော်တို့က wallet တွေအများကြီးနဲ့ကျွန်တော်ထုတ်လို့ရတယ်ပေါ့နော်ဒီထဲမှာကျွန်တော်အသုံးအများဆုံးကကျွန်တော်ဘာရှိမလဲဆိုရင်ကျွန်တော် pay ပဲရှိတယ် coin ပဲရှိမယ်ပြီးတော့ကျွန်တော်တို့က pay ရှိမှာပေါ့နော်နောက်တစ်ခုကကျွန်တော်တို့ကဒီထဲမှာတော့ကျွန်တော်တို့ကနောက်တစ်ခုကကျွန်တော်ဗာဆိုရင် perfect money ပေါ့နော်ဒါတွေကဘာလဲဆိုရင်ကျွန်တော်တို့ကအသုံးများတဲ့အရာတွေဖြစ်ပါတယ်ဒီထဲမှာလုံးဝကျွန်တော်ထုတ်ဖို့recommend မပေးတာတော့ကျွန်တော်ဗာလဲဆိုရင် pay ပေါ့နော် pay နဲ့လုံးဝမထုတ်တာတော့အကောင်းဆုံးပဲပေါ့နော်ဘာလို့ဆိုရင် pay ရဲ့ကျတော့ account ကျတော့ limit တာကြတယ်ပေါ့နော်ကျွန်တော်တို့ခုနကမျိုးဂိမ်းနဲ့ရလာတဲ့ပတ်စံကျွန်တော်ထုတ်လိုက်တဲ့ချိန်မှာaccount နဲ့ရောက်သွားပြီးတော့ account limit ကျသွားလို့ရှိရင်ကျွန်တော်တို့ရဲ့ပတ်စံကျွန်တော်ဆုံးပြီပေါ့နော်ဘာမှလုပ်လို့ရတော့မှာမဟုတ်ဘူးပေါ့နော်အဲ့ဒီကြောင့်မလို့ဒီကျွန်တော် recommend ပေးချင်တာကတော့ကျွန်တော်တို့ coin ပေးကောင်းပေါ့နော် coin ပေးရဲ့ကျွန်တော်တို့ကဒီ player ရဲ့ဒီ perfect money ပေါ့နော်ဒီကောင်တွေကတော့ကျွန်တော်တို့ကလုံးဝစိတ်ချရတယ်ဒီလိုမိတ်ဆွေကခုနကမျိုး KPK စောတဲ့လူဆိုရင်တော့ဒီ player ရဲ့ကျွန်တော်တို့ coin ပေးရဲ့ဒီ perfect money ပေါ့နော် account တစ်ခုရှိဖို့တော့လိုအပ်တယ်ပေါ့နော်ဒီ pay ကတော့ကျွန်တော်ထုတ်ဖို့လုံးဝအားမပေးပါဘူးကျွန်တော်တို့ player နဲ့ထုတ်မယ်ဆိုရင်အနည်းဆုံးဘယ်လောက်မှထုတ်လို့ရဆိုရင်$0.36ဒေါ်လာဆိုရင်ကျွန်တော်တို့ထုတ်လို့ရပါဘောနော် coin base ဆိုရင်လည်းကျွန်တော်တို့က$0.36ဒေါ်လာထုတ်လို့ရပြီဒီ coin base နဲ့ထုတ်ရင်သူကကြာခြင်းကျွန်တော်တို့ကအခုချက်ချင်းထုတ်ရင်အခုချက်ချင်းရောက်တယ်ပေါ့နော်ကျွန်တော်အလုံးစုံ9မိနစ်ပဲကျွန်တော်အဲ့ထက်ပိုမကြာဘူးပေါ့နော်ဒါ coin base နဲ့ထုတ်မယ်ဆိုရင် okay ဒါဆိုရင်လည်းအဲ့ဒါဆိုရင်ကျွန်တော် YouTube channel ကို like subscribe လုပ်ပြနိုင်ပါတယ်အားလုံးကျေးဇူးတင်ပါတယ်